အဘာကြောင့်လဲဘလို့လဲအဲ့လိုဖြစ်နေကြတယ်တနေ့ကုန်တနေ့ကုန်ဟာမြောက်ပိုင်းကြီးကဘလို့လဲအပြစ်ကဘလို့ရက်သွားလဲဘာကြောင့်လဲဘလို့လဲအဲ့လိုမျိုးတွေပေါ့နော်နောက်လျှောက်တာကျွန်တော်တို့ဟိုအဲ့လိုမျိုးတွေမျိုးကုန်တွေအများကြီးရက်ကြတယ်ဟုတ်ပါတယ်ရှိโอเคမြောက်ပိုင်းကြီးနော်ကကျွန်တော်တို့ကကျွန်တော်တို့မြောက်ပိုင်းကြီးနော်ကိစ္စကိုကျွန်တော်ဆုံးဖြတ်မယ်ဆိုလို့ရှိရင်ခေါင်းစဉ်တစ်ခုအောက်မှာဒါကျွန်တော်တို့သွားပါလိမ့်မယ်အဲ့ဒါတော့ဗာလဲဆိုလို့ရှိရင်အာကျွန်တော်တို့စည်ရေးပါညာစည်ရေးနဲ့ပတ်သက်ပြီးတော့မှစကားပြောရမှာဖြစ်ပါတယ်နော်စည်ရေးနဲ့ပတ်သက်ပြီးတော့မှသုံးသပ်ရမှာဖြစ်ပါတယ်မြောက်ပိုင်းကြီးနော်နဲ့ပတ်သက်ပြီးတော့မှပြောမယ်ဆိုလို့ရှိရင်ဗာလဲစည်ရစည်ရေးနဲ့ပတ်သက်ပြီးတော့မှဒါကျွန်တော်ပြောရမှာဖြစ်တယ်စစ်တိုက်တယ်ဆိုတာကလေစစ်တိုက်တယ်ဆိုတာကစစ်တိုက်တယ်ဆိုတာကသူ့ရဲ့နေမီအေရီးယားနဲ့တိုက်ရတာဖြစ်တယ်နော်ဒီကညီပုံမှန်မှားတွေဒါကျွန်တော်အတိအကျပြောပြခြင်းနဲ့စစ်တိုက်တယ်ဆိုတာကနေမီအေရီးယားနဲ့တိုက်ရတာဖြစ်တယ်နံပါတ်1တစ်ချက်ကျွန်တော်တို့ကအခုစီရီကိုသုံးတက်မှာ။နော်စီရီကိုသုံးတက်မှာ။စစ်တိုက်တာကိုသုံးတက်မှာ။နော်ဘာကြောင့်အပြည့်ရတာလဲ။အပြည့်ရတယ်ဆိုတော့ဒါစီရီလေနော်ဒါအပွက်လေးသုံးပြတယ်စီ။အဲ့တော့စီရီနဲ့ပတ်သက်ပြီးတော့မှသုံးတက်မှာဖြစ်ဆိုတော့ဒီကောင်စစ်တိုက်တယ်ဆိုတော့သူ့ရဲ့နယ်မြေအေရီးယားတွေနဲ့တိုက်ရတယ်။မြန်မာနိုင်ငံမှာအခုစစ်တိုက်တဲ့အခါမှာဟိုဘယ်လိုပြောမလဲဟိုတပွဲတည်းတိုက်တာလည်းမဟုတ်ဘူး။သူ့ရဲ့ data အလိုက် data အလိုက်ကျွန်တော်တို့အပိုင်းလိုက်အကုန်လုံးအဲ့လိုမျိုးတိုက်ကြတာဖြစ်တယ်။တိုက်တဲ့အတွက်ကြောင့်ကျွန်တော်တို့အဲ့မှာတကူဒါကျွန်တော်တို့မြောက်ပိုင်းကြီးနောက်သုံးဖွဲ့လို့ကျွန်တော်တို့ပြောလိုက်တယ်။အဲ့ဒီမှာ၃ဖွဲ့နော်၃ဖွဲ့ဒီကညီကောင်မတို့များ၃ဖွဲ့၃ဖွဲ့ရှိတယ်နော်အဲ့၃ဖွဲ့ထဲမှာကျွန်တော်တို့ဒါ AA ပါတယ်နော် AA ပါတယ်အဲ့တော့အပြစ်အခက်ကရက်တော်ညာလဲပဲ AAB တိုက်ခိုက်ရေးကိုရက်တလားဆိုတာဒါကျွန်တော်တို့ဂန်တီဒီကညီကောင်မတို့များနော်အဲ့တော့ဒီဘက်မှာမြောက်ပိုင်းညောင်၃ဖွဲ့ကအဲ့ဒီမှာ AA ပါတယ် AAB အပြစ်အခက်ကိုရက်တလားမရက်ဘူးအဲ့ဒါလေးဒါကျွန်တော်တို့ပြန်ကြည့်စစ်တိုက်တယ်ဆိုတဲ့အခါမှာသူကနေမီနဲ့တိုက်ရတာနေမီနဲ့တိုက်ရနေမီနဲ့တိုက်ရတာနောက်ဆုံးမြောက်ပိုင်းညောင်၃ဖော်ကနေပြမှာသူကစစ်တိုက်လိုက်စိုက်တက်လိုက်စစ်တက်လိုက်နေဘယ်ကိုရောက်ကြည့်လာတာလာလဲဆိုလို့ရှိရင်ပြေကူးလင်းကိုရောက်ကြည့်လာဟုတ်တယ်ပြုံးလင်းလာရောက်နေရောက်ကြည့်လာတဲ့အခါမှာကျွန်တော်တို့စကားပြောပြတူတော့ဖြစ်သွားတယ်ပြေကူးလင်းကဘယ်တိုင်းမှာပါလဲမန္တလေးတိုင်းပါသွားပြီဒီကားမိလားပြေကူးလင်းမန္တလေးတိုင်းပါသွားပြီနော်ဟုတ်လားမဟုတ်လားပြေကူးလင်းကမန္တလေးတိုင်းမှာပါတယ်ဟုတ်တယ်နော်အဲ့တော့မန္တလေးတိုင်းပါသွားပြီမန္တလေးတိုင်းပါသွားပြီဆိုတဲ့အခါကျတော့ကျွန်တော်တို့ဒီမြောက်ပိုင်းကြီးတော့ချမ်းပြည်နယ်ရဲ့မြောက်ပိုင်းရဲ့ area ထဲမှာသူကမလာတော့အဲ့တော့သူကစစ်တိုက်တဲ့အခါမှာနောက်သူနားမှာပဲတင့်နေတယ်နောက်သူနားမှာပဲတင့်နေတယ်ဘာကြောင့်တင့်နေတာလဲဆိုတော့ဒါကျွန်တော်တို့ကမင်းကုန်းနေအများကြီးမေးပြရှိရအဲ့ဒါပဲသူကနေမီနဲ့ပတ်သက်ပြီးတော့မှတတိထားရတယ်အကယ်၍အဲကျွန်တော်တို့ပေါ့နော်အဆက်ပြီးတော့မှတိုက်မယ်ရှိပါညာရှိဆိုလို့ရှိရင်အဲဒီဘက်ဒီကျွန်တော်တို့မန္တလေးတိုင်းမှာရှိနေတဲ့ဒါကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေနဲ့အများကြီးစကားတွေပြောစရာတွေရှိတယ်အများကြီးဟိုလှုပ်စရာတွေရှိအဲအဲ့ဒါအဲ့တော့မြောက်ပိုင်းကြီးနောက်တော့ပေါ့တိုက်တဲ့အခါမှာတာဝန်ကြီးတယ်ပေါ့နော်မြောက်ပိုင်းကြီးနောက်နဲ့ပတ်သက်ပြီးတော့မှတိုက်သွားတယ်ပြောတော့ဆုံးနေမီရှင်းလင်းမှုတွေနဲ့ပတ်သက်ပြီးအကြမ်းမဆက်ကောင်စီတွေဘက်ကနေပြီးတော့မှလောက်ပါဘူးဒူးထောက်လမ်းမြောက်အရှုံးပေးတဲ့အဆင့်ကြီးရောက်သွားတယ်အဲ့တော့မြောက်ပိုင်းကြီးနောက်၃ဖို့တိုက်တဲ့ဒီအရာတွေကိုကျွန်တော်တို့တွေကပြန်ပြောင်းมาကြည့်မယ်ဟေးဆိုလို့ရှိရင်တမန်နဲ့ကြည့်မယ်ဟေးဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှသူတို့ဘက်ကဒီဘိုးအဆင့်နဲ့ပတ်သက်ပြီးတော့မှတကူကောင်းဆန္ဒမဟုတ်ပါဘူးဦးမင်းတိုက်အဲ့လိုမျိုးပြောလို့မရဘူးတကူကောင်းဆန္ဒမဟုတ်ဘူးကျွန်တော်တို့ဒီစစ်တိုက်တယ်ဆိုတာလေးပေါက်ပြတ်ကြည့်စေပေါက်တိုက်လို့မရသူ့ရဲ့နေမီအေရီးယားရှိတယ်ဟုတ်ပါတယ်အေရီးယားရှိတယ်ဒါကျွန်တော်တို့ဒါစစ်ကျွန်တော်တို့ကမြင်းပြင်းတော့မှအဲ့ဒီအကြောင်းတရားတွေဒါကျွန်တော်တို့နားလဲရတယ်ကျွန်တော်တို့ကတွန်လိုင်းကြီးမှလေအမှန်တိုင်းပြောမယ်တွန်လိုင်းကြီးမှကျွန်တော်တို့နှစ်ပိုင်းရှိတယ်ကျွန်တော်တို့ကုန်းဖို့မှာကျွန်တော်တို့ပြောနေတဲ့အပိုင်းရှိရဲ့မိမိမှာကျတော့လက်နက်ကင်ပြီးတော့မှတိုက်နေရတဲ့အပိုင်းရှိတယ်။အဲ့ဒီမိမိမှာကျွန်တော်တို့လက်နက်ကင်ပြီးတိုက်ရတဲ့အပိုင်းကျတော့စီရီးနဲ့သွားတယ်။အဲ့စီရီးကသူ့ရဲ့နေမီအေရီးယားလိုက်လို့ဒါကျွန်တော်တို့ကသွားရတာဖြစ်တယ်။အဲ့ဒီအရာကိုဒါကျွန်တော်တို့တွေကနားလည်ဖို့အတွက်သဘောပေါက်ဖို့အတွက်လိုအပ်တယ်။နောက်တော့မှကျွန်တော်တို့ပြည်သူလူထုကဒီလိုမျိုးကုန်းထုတ်လာတာကောင်းတယ်။ထုတ်လာတဲ့အရာမှာကျွန်တော်တို့တွေကဘာတွေကိုမြင်တွေ့လို့ရတယ်ဆိုတော့တချို့ကျတော့လည်းနိုင်ငံရေးအမြင်နဲ့တုံ့တက်လိုက်တာတွေရှိတယ်။တချို့ကျတော့လည်းဒီကျွန်တော်တို့ကုန်းဖို့ဘက်ကဒေါ်လာရေးအမြင်နဲ့တုံ့တက်လိုက်တာရှိတယ်။အခုဒီလက်ရှိဒီလိုမျိုးဖြစ်ပျက်နေတဲ့အရာတွေအားလုံးကိုသုံးသပ်နိုင်မှုဖို့အတွက်ကမြေပြင်မှာတော်လန်နေတဲ့လူတွေမြေပြင်မှာတကယ်လက်နက်ကိုင်တဲ့လူတွေသူတို့ကပြောမှသာလေပို့ပြီးတော့မှကြည့်ရမှုပို့ရှိမှာလို့ဒါကျွန်တော်ကတော့ပြောချင်တယ်နော်အဲ့တော့ဆွမ်းနာဒါကျွန်တော်တို့အတတ်နိုင်ဆုံးပြောရမယ်ဆိုလို့ရှိရင်မြောက်ပိုင်းကြီးနောက်သုံးဖက်ဒီတိုက်လာတဲ့အခါမှာတိုက်လာတဲ့အခါမှာကျွန်တော်နောက်သူအဆက်နာနောက်ကြမှာသူတို့ဒါကျွန်တော်တို့ဒီလိုမျိုးကိစ္စတွေဖြစ်လာတယ်နောက်ပြင်ဦးလွင်ဆိုတဲ့အတန်ထွက်လာတယ်ကျွန်တော်တို့အားလုံးလည်းဟိုဒါပြင်ဦးလွင်ကိုချတော့မယ်လို့တော့ဒါကျွန်တော်တို့ရာလည်းသုံးသပ်ကြတယ်အပြုံးလေးကိုကြိတ်တော့မယ်။ဟာပြုံးလေးကိုစော်တော့မယ်။ဟာပြုံးလေးအနေထားတော့ဒါပေမဲ့နေမီအေရီးယားရစည်ရင်းနဲ့နေမီအေရီးယားရဒါကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင်နောက်ဂျူလောက်မှသူကဆုံးသွားတယ်။ပြုံးလေးဒီမန္တလေးတိုင်းဘက်ကိုဒါကျွန်တော်တို့ဒါကျွန်တော်တို့လောက်ထားတာလေးရှိတယ်။အဲ့ဒါမျိုးအဲ့တော့မတိုက်ဘူးလို့ကျွန်တော်တို့ကတော့မပြောဘူးပေါ့နော်။မတိုက်ဘူးလို့မပြောဘူး။ကျန်တဲ့အပိုင်းကြီးအားလုံးကသူ့ရဲ့စည်ရင်းနဲ့ပတ်သက်တဲ့နေမီအေရီးယားတွေနဲ့ပတ်သက်ပြီးတော့မှညှိနှိုင်းပြီးတော့မှလောက်သွားရမယ်ကိစ္စတွေအများကြီးရှိတယ်။အဲ့တော့မြောက်ပိုင်းကြီးနောက်သုံးဖွဲ့ကစည်ရင်းနဲ့ပတ်သက်ပြီးတော့မှတာဝန်ကြီးလားမကြီးဘူးလားဆိုတာကျွန်တော်တို့မေးခွန်းမေးကြရှိတယ်။နော်မြန်မာနိုင်ငံမှာဒီဒေါ်လာကြီးနဲ့ပတ်သက်ပြီးမြေပြင်နဲ့ပတ်သက်ပြီးတိုက်စစ်ဆင်တွေဆင်သွားတဲ့အထက်မှာစံနမူနာကောင်းအနေနဲ့မြောက်ပိုင်းကြီးနောက်သုံးဖွဲ့ကကြာတာနိုင်တာကိုဒါကျွန်တော်တို့ကတော့တွေ့ရတယ်။ဟုတ်ပါတယ်။ကြာတာနိုင်တာကိုဒါကျွန်တော်တို့တွေ့ရတယ်။စစ်တိုက်တဲ့အခါမှာတရားဝင်ကြီးညာတယ်။ပြီးတော့အေရီးယားတွေလမ်းကြောင်းတွေအကုန်လုံးတရားဝင်ဆွဲပြတယ်။သူတို့တေချာဆွဲပြတယ်နော်နေမြေတွေတိလား
အဘယ်ဘယ်နိုင်ငံသွားမယ်ဘယ်လိုသွားမယ်ဘာလုပ်မယ်ဆိုအကုန်လုံးတရားဝင်ချပြပြီးတော့မှသူကစစ်တိုက်သွားတာတိုက်တဲ့အခါမှာအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှသူတို့နဲ့ပတ်သက်ပြီးတော့မှဒီကျွန်တော်တို့ဟိုဘိုးအစင်လောက်ရှိတဲ့လူတွေကိုဖမ်းပြတယ်အကြမ်းမဲ့စစ်ကောင်စီကရင်မခုံဘူးနောက်အောက်ချီမှာရှိနေတဲ့နံပါတ်1တစ်ချက်အောက်ချက်စစ်သားတွေကိုသူတို့အရင်ဖမ်းပြတယ်အောက်ချက်စစ်သားတွေကိုဖမ်းပြတဲ့အခါမှာဒီအကြမ်းမဲ့စစ်ကောင်စီမရောက်လာတော့ဘယ်လိုမှရင်မခုံဘူးအောက်ချက်စစ်သားဆိုတာသူတို့အကြမ်းမဲ့စစ်ကောင်စီကမှတေသွားလဲသူကအုံတော့ပြမတယ်နောက်တေသွားလဲအုံတော့ဟုတ်တယ်အောက်ချက်စစ်သားဖမ်းပြတယ်သူတို့ရင်မခုံဘူးအဲ့ဒါနဲ့သူတို့နောက်ပိုင်းညတော့ဘောအဲ့ရရင်မှတစင်တစင်တက်ပြမှာဘိုးအစင်ကိုဖမ်းပြတယ်ဘိုးအစင်လည်းသူတို့ရင်မခုံဘူးနောက်ဘိုးအစင်ကိုလည်းရင်မခုံအဲ့ရရင်မှတစင်နောက်ပိုင်းညတော့ဘောအနေတော့မှစီးရင်မှအရှင်ထပ်ပြောပါမြင်လာတော့မှဘုံမှုကျုပ်အစင်လေးကိုဒါကျွန်တော်တို့ဖမ်းပြလာနိုင်တဲ့အစင်တွေကိုဒါကျွန်တော်တို့ရောက်လာတယ်အခုဆိုလို့ရှိရင်လူမှုကွန်ရက်ပေါ်မှာကျွန်တော်တို့တွေ့ရမှာပေါ့နော်ဘုံမှုကျုပ်အစင်ဆိုရဲလူပြောက်ကြတော့မှဒါလက်ထိတ်နဲ့တေးတေးချာချာကျွန်တော်တို့စက်မှတ်ထားပြီးတော့မှတခါလေးပဲတောင်းမှတိုင်းနဲ့ရနော်အေယာဝီတိုင်းကလည်းဒါကျွန်တော်တို့တွေ့ရနော်အေယာဝီတိုင်းကလည်းအစာတရားတဲ့အေယာဝီတိုင်းဟာတဲ့အေယာဝီတိုင်းဆိုတော့ပြောတယ်အော်ဘုံမူကျုပ်တယောက်အတို့ကနေပါမသိညီမှာတို့တာဝန်ကြတာလေအကောလုံးအားလိုက်အဲ့တော့ကျွန်တော်တို့အဲ့ဒါလေးတွေဒါကျွန်တော်တို့ကပြောပြနိုင်လို့တဲ့အင်မတန်အရေးကြီးပါเนาะအဲ့တော့စီရင်ကြတော့တော့နေနေကြော်လို့မရဘူးနေနေနဲ့သွားတာဖြစ်တယ်အဲ့တက်ကက်တက်ထားတဲ့နေမျိုးကြော်ချင်တယ်ဆိုလို့ရှိရင်အဲ့ဒီရဲ့ဟိုဘက်အရှိဘက်မှာရှိတဲ့လူတွေနဲ့စကားပြောရမှာစီရင်အခုဒါကျွန်တော်ကပြည်ဦးလင်းကိုပြည်ဦးလင်းနဲ့ပတ်သက်ပြီးတော့ဆောရမယ်ဆိုလို့ရှိရင်ဒါမန္တလေးတိုင်းဝင်လာပြီမန္တလေးတိုင်းဝင်လာပြီဆိုတော့မန္တလေးတိုင်းမှာရှိနေတဲ့တော်လိုင်းအင်အားစုတွေနဲ့စကားပြောဖို့အတွက်လိုအပ်တယ်ဘလို့ပုံစံနဲ့ဘလို့နည်းတွေနဲ့ဘလို့ပုံစံသွားမယ်ဆိုတဲ့အရာတွေအများကြီးပြောဖို့အတွက်လိုအပ်တယ်နော်ပြောဖို့အတွက်လိုအပ်တယ်အဓိကတော့အဲ့ဒါမန္တလေးတိုင်းမှာရှိနေတဲ့တော်လိုင်းကြီးမှာဦးဆောင်နေကြတဲ့လူတွေအားလုံးဟာအန်ယူဂျီနဲ့အန်ယူဂျီကပွဲဝင်ကြီးထားတိုင်းနဲ့စကားပြောဖို့အတွက်အမှန်တန်အများကြီးလိုအပ်ပါတယ်နော်အဲ့ဒါမျိုးအဲ့ဒါလေးတွေဒါအရန်အရေးကြီးပါတယ်ပြီးတော့ AA ကလုံးဝကိုတိုက်တာကိုလုံးဝမရက်ပါဘူး AA ဒီဆက်ပြီးတော့မှဒါကျွန်တော်တို့တောက်လျှောက်တိုက်သွားတာကိုဒါကျွန်တော်တွေ့ရပါတယ်နော်အဲ့ဒါမျိုးအဲ့ဒါလေးတွေကကျွန်တော်တို့တွေကသုံးသပ်ဖို့တော့လိုအပ်ပါတယ်လို့နော်နောက်တစ်ခုကပြည်သူလူထုတွေကစိတ်ကြမကြပါနဲ့ဒါစိတ်ကြကြရအကြောင်းမဟုတ်ဘူးအလုပ်တစ်ခုပြီးစီးသွားတယ်ဆိုတာကိုပြသတယ်အောင်မြင်စွာနဲ့တိုက်ပွဲတစ်ခုကိုပြီးစီးသွားတယ်အဲ့ဒီတိုက်ပွဲတစ်ခုမှာအကြမ်းစစ်ကောင်စီပြီးလူထောက်အညံ့ခံအရှုံးပေးလိုက်ရတယ်ဆိုတာကိုပြသသွားတာအကြမ်းစစ်ကောင်စီဆိုတာတကယ်တိုက်လို့ရှိရင်ဒီအကြမ်းစစ်ကောင်စီတွေပြီးတကယ်ကိုလူထောက်တယ်ဆိုတဲ့အကြောင်းတရားနဲ့ပတ်သက်ပြီးမှပြသသွားတာဖြစ်ပါတယ်နော်ပြသသွားတာဖြစ်ပါတယ်ဒါအပွင့်လေးဆုံးပဲဒါအပွင့်လေးဆုံးပဲလေဒါကျွန်တော်ပြောတယ်နောက်ပါနောက်ပိုင်းညတော့တကယ်တိုက်ပြသွားလေတိုက်ပြသွားတဲ့ခါမှာအကြမ်းစစ်ကောင်စီတွေဘက်ကလက်ရဲကိုဒူးထောက်လိုက်ရတဲ့အဆင်ဖြစ်တယ်ဒူးမထားလိုက်လို့ရှိရင်မဖြစ်ပါနဲ့ဒီနဲ့ပတ်သက်တဲ့အောက်ချီမှာရှိနေတဲ့လူတွေအားလုံးကဆက်ပြီးတော့မှကြဆုံးရမှာရှိတယ်လို့ဒေသဝမဲ့အခြေအနေတွေလည်းအများကြီးရှိနောက်မိဘညီကောင်မတော်များပြီးတော့သူတို့ဘုံမှုကျုပ်အဆင်နေဘုံမှုကျုပ်အဆင်နေဖမ်းခံရတာမိဘညီကောင်မတော်များတွေတွေ့တဲ့အတိုင်းပဲဘုံမှုကျုပ်အဆင်ဆိုတဲ့လူတွေကိုဖမ်းပြပြီးတော့မှတစ်ခါလဲလက်ထိတ်နဲ့ဖမ်းပြီးတော့မှပြည်သူလူထုကိုချပြလာနိုင်တဲ့အဆင်ဖြစ်ကိုဒါကျွန်တော်တို့ရောက်ခဲ့တယ်ဒါဒီအင်မတန်အင်အားအကောင်းဆုံးသောအောင်မြင်မှုတစ်ခုအုပ်တရက်ကိုဟုတ်ပါတယ်နောက်ပိုင်းညောင်တုံးခွားနေပုံမှာလောက်ပြနိုင်ခဲ့တာဖြစ်တယ်အဲ့တော့စည်ရည်အင်းနဲ့ပြောရမယ်ဆိုလို့ရှင်လုံးဝအပြတ်သက်နိုင်သွားပြီဆိုတဲ့အကြောင်းတရက်ကိုနောက်ပိုင်းညောင်တုံးခွားချက်ပြအခုတို့ဒီအဲဒီတရုတ်ပြည်နဲ့ပတ်သက်ပြောမှာတို့သွားညှိတဲ့ကိစ္စတွေကပြောရမယ်ဆိုလို့ရှင်တော့ဒီကျွန်တော်တို့ဒီပြည်သူလူထုသွားလာရေးနောက်ပြမှာပြည်သူလူထုဒီကုံစီစီစဉ်မှုပေါ့နော်အဲ့လိုမျိုးငဲဆက်ဖြတ်ကျော်တာတို့ဘာလို့အဲ့ဒီကိစ္စလောက်ကိုအဓိကထားပြောညှိရနော်စီရင်နဲ့ပတ်သက်လာတော့လုံးဝအကြမ်းမစစ်ကောင်စီခေါင်းလာမထောင်းနဲ့စီရင်နဲ့ပတ်သက်တော့မှခေါင်းလုံးဝတော့ထောင်းလို့မရဘူးဆိုတဲ့ဟာကိုအချက်ပေးလိုက်တယ်ကျွန်တော်တို့ကအဲ့ဒီမှာကွဲကွဲကြားကြားကျွန်တော်တို့ကသိစေချင်တယ်အထုတ်ပြန်ချက်တွေကတော့အမျိုးမျိုးပဲမီဒီယာတွေတက်လာတဲ့အခါမှာမီဒီယာတွေတက်တဲ့အခါမှာအဲ့အပိုင်းလိုက်အပိုင်းလိုက်ကိုဖတ်ဖို့တော့အရေးကြီးတယ်မီဒီယာဆိုတာကအဲ့ဒီခေါင်းစဉ်ကိုဖတ်လိုက်ပြီးဆိုတာနဲ့ခေါင်းစဉ်ကတော့အလုံးဝပြည်သူလူထုဟင်းကနဲ့ဟာကနဲ့ဖြစ်သွားအောင်ကြီးမှာပဲဒါပေမဲ့ခေါင်းစဉ်ဖတ်ပြီးရင်လည်းစာတွေကိုတည်ချာဖတ်ဖို့တော့လိုတယ်မီဒီယာတွေမှာတက်လာတဲ့စာတွေကိုအေးအေးကြကြလေးကျွန်တော်တုံ့တက်ဖို့လေဘယ်အချက်နဲ့ကိုပဲဖွင့်ပေးလိုက်တာပါဆိုတော့ကျွန်တော်တော့တုံ့တက်တဲ့အခါမှာဒီခီးသွားလာရင်လမ်းကြောင်းရယ်နောက်ပြမှာဒီတရုတ်ပြည်နဲ့ပတ်သက်ပြောပါကုံသွဲရေးလမ်းကြောင်းအဲ့လောက်ပဲဖွင့်တာစီရေးနဲ့ပတ်သက်ပြောမှာအကြမ်းစစ်ကောင်စီကိုလုံးဝဖွင့်ပေးထားတာလုံးဝမရှိဘူး။နောက်စီရေးနဲ့ပတ်သက်ပြောမှာလုံးဝဖွင့်ပေးထားတာလုံးဝမရှိဘူးဆိုတာပဲ။ဒါကျွန်တော်တော့ချပြချင်တယ်။စီရေးနဲ့ပတ်သက်ပြောမှာလုံးဝအကြမ်းစစ်ကောင်စီပြီးခေါင်းတောင်လို့လည်းမရသလိုသွားပြောမှာရှိ ው လည်းသွားတိုးလို့တော့မရဘူး။ဘာကြောင့်လဲဆိုတော့ကိုဘက်ကဘိုလ်ချုပ်အစ်စ်နေတခါတယ်။ဟိုအပွင့်လေးဆုံးပြောရမယ်ဆိုလို့ရှိရင်တခါတယ်။ဒီလူလူကိုချပြတဲ့အဆင့်တွေကိုရောက်လာတယ်ကျွန်တော်လိုချင်တာအဲ့ဒါမျိုးပေါ့နော်ဒီကျွန်တော်တို့တနည်းကျွန်တော်ပြည်သူကျွန်တော်တို့ပြည်သူလူလူလည်းအဲ့ဒါမျိုးရောက်ရှောက်ကြည့်တာပါကျွန်တော်တို့ဟုတ်အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ဒီရေးရေးလေးလေးဆွဲပြီးဒီတိုက်ပွဲတွေပါတိုက်ပြီးဟေးဆိုလို့ချင်းပြန်လည်ရှင်းတဲ့နေလို့ပို့တော့အင်မတန်လိုအပ်တယ်နောက်စစ်တကူတိုက်တဲ့အခါမှာဘလို့တိုက်သွားတာလဲဘလို့ရှင်းတဲ့နေလို့သွားတာလဲဘာတွေချပြသွားလဲဆိုတာဒါညောင်ပိုင်းညောင်တုံးပေါ်နေမှာလို့တော့တကယ်တိုက်ရင်အကြမ်းစစ်ကောင်စီကရှုံးမယ်ဗျတကယ်တိုက်ရင်တို့ရှုံးမယ်ဟုတ်ပါတယ်တကယ်ကြိတ်လို့ချင်းတို့ရှုံးမယ်အဲ့ဒါမျိုးအဲ့တော့ကျွန်တော်တို့တွေအားလုံးအဲ့ဒါတွေပါပဲအဲ့ဒါတစ်ချက်ပဲနောက်အခုဆိုလို့ရှိရင်ရော့ခိုင်ဒီ AAB နော် AA ပေါ့နော် AAB လုံးဝအတိုက်ခိုက်ကိုမြင်ပါဘူး AA အဲ့တော့ခုဘက်မှာကအတိုက်ခိုက်ရတာကပြောနေတယ် AA မှာကျတော့ရခိုင်ပြည်နယ်မှာကျတော့ဘုံမှုကျုပ်အဆင့်ရှိတဲ့လူတွေအားစအခုဒါဖန်ထားနိုင်တဲ့အဆင့်တွေကကျွန်တော်တို့ရောက်နေပြီနော်ဖန်ထားနိုင်တဲ့အဆင့်တွေရောက်နေပြီ
โอเคจ๊ะเนี่ยအပိုင်းညာတော့ဒါစည်ရိုးလိုဝက်ချက်အနေနဲ့ကျွန်တော်တို့ဒါတချို့တော့အရာရာတော့ဒါကျွန်တော်တို့တော့ပြောမှာပြောလို့တော့မရဘူးဒါပေမဲ့မိဘညီကိုမောင်မတွေကဟိုကျွန်တော်တို့အဓိက message ပေးချင်တာဒီကစစ်တိုက်တယ်ဆိုတာနေမီရဲ့ area ရဲ့အရန်အရေးကြီးတယ်နေမီ area အရန်ကြီးတယ်အဲ့ဒီအရာကိုတော့ပြောမှာနေမီ area ကိုအောင်ကြိုပြီးတော့လုပ်လို့တော့မရဘူးဟုတ်ဒါကျွန်တော်တို့စကိုင်းတိုင်းနဲ့ကျွန်တော်တို့ကတိုက်မယ်ဆိုလို့ရှိရင်စကိုင်းတိုင်းမှာရှိနေတဲ့ဒါကျွန်တော်တို့ပြည်သူ့ကော်ရေးတပ်ဖွဲ့တွေကလက်ခံမှာရမှာเนาะစကိုင်းတိုင်းမှာရှိနေတဲ့စကိုင်းပြည်သူ့ကော်ရေးတပ်တွေနောက်စကိုင်းမှာရှိနေတဲ့အဖွဲ့တွေနောက်တော်လိုင်းလက်နက်ကိုင်အဖွဲ့တွေအားလုံးလက်ခံမှာရမှာစကိုင်းတိုင်းလက်မကမ်းနဲ့ကျွန်တော်တို့တခြားပြည်နယ်ဟာတွေကစကိုင်းတိုင်းမှာတွားတိုက်လို့မရဘူးဒါစစ်ရေးဥပဒေရသူ့ရဲ့ပေါင်းနဲ့သူ့ရဲ့စီးနဲ့သူ့ရဲ့မြင်းနဲ့အဲ့လိုမျိုးတိုက်ရတာအကယ်စစ်ခုခေါ်တယ်ဆိုလို့ရှိရင်စစ်ကိုခေါ်ထားပါတယ်ဆိုတဲ့ကြောင့်လည်းအဲ့လိုမျိုးပဲထုတ်ပြန်ထားရမှာအခုမြောက်ပိုင်းညောင်တော့မဆိုလို့ရှိရင်ဒါအေးအေးပါတယ်ဆိုတဲ့ကြောင့်လည်းပြောထားတယ် DNA နေပါတယ်ဆိုတဲ့ကြောင့်လည်းပြောထားတယ်ဟုတ်တယ်မလား MNDA ပါပါတယ်ပါတယ်ဆိုတဲ့ကြောင့်အဲ့လိုမျိုးထုတ်ပြန်ထားတယ်အစကတည်းကအဲ့လိုမျိုးထုတ်ပြန်ပြီးတော့မှအကြမ်းဆက်ကောင်စီကိုကြိတ်တယ်နောက်ဆုံးအောင်မြင်မှုပန်းနိုင်အနေနဲ့အကြမ်းဆက်ကောင်စီရဲ့စီးရေးပညာရုံးချုပ်အခြေဆိုင်တဲ့ဒီဦးလေးမျိုးရဲ့အနာဒီကိုရောက်သွားပြီစစ်တိုက်တဲ့ခါမှာနေမီရသွားပြီးတော့မှကြော်လို့မရဘူးအဲ့တစ်ချက်တော့ရှိတယ်เนาะအကဲဆက်ပြီးတော့မှတိုက်မယ်ဟေးဆိုလို့ရှင်တော့မန္တလေးတိုင်းမှာရှိနေတဲ့เนาะမန္တလေးတိုင်းမှာရှိနေတဲ့ကာကွယ်ရေးတပ်ဖွဲ့တွေเนาะပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့အများကြီးစကားပြောကြရင်လိုအပ်လာเนาะ NUG အစိုးရနဲ့လည်းအများကြီးစကားကာကွယ်ဝင်ဌာန NUG ကာကွယ်ဝင်ဌာနနဲ့ပတ်သက်ပြီးတော့မှလည်းစကားပြောကြရတယ်အများကြီးရှိတာเนาะအဲ့တော့ဘယ်ပိုင်းဘယ်ပိုင်းကတော့တိုက်ကြလိုက်အဲ့လိုအဲ့တော့ကျွန်တော်တို့ပြည်သူလူထုကတုံ့တိုက်ရမှာတကူကเนาะကျွန်တော်တို့ပြည်သူလူထုကတော့အမြေပြင်မှာတိုက်နေတဲ့တပ်အဲဒီကျွန်တော်တို့ဒီတိုက်ပွဲဝင်ကြီးကိုမောင်နှမတွေအားလုံးကလည်းတုံ့တက်မှာတကူကတိုက်ပွဲဆိုတာဘယ်လိုတိုက်ရမလဲဘယ်လိုပုံစံတိုက်ရမလဲဆိုတော့ကျွန်တော်တို့တသက်ရဲနဲ့အရှိမကျွန်တော်တို့အစင်တန်းရှိတဲ့တိုက်ပွဲတကူလက်တွေ့အချပြသွားတာအဲ့တော့မြောက်ပိုင်းကြီးနောက်ကဲတို့เนาะဒီအချိန်မှာကျွန်တော်တို့ကမြောက်ပိုင်းကြီးနောက်ကဲတို့ပုံစံလေးနဲ့ဒါကျွန်တော်တို့တာဝန်ယူမှုတာဝန်ခံမှုနဲ့တိုက်မယ်ဆိုလို့ရှိရင်အကြမ်းဆက်ကောင်စီကိုမနိုင်ကြပါအကြောင်းမှမရှိမနိုင်ကြပါအကြောင်းမှမရှိအမြောက်ပိုင်းကြီးတော့တုံးဖို့ကဲတူပေါ့နော်အဲ့လိုမျိုးစစ်တိုက်တဲ့အခါမှာတရားဝင်ကြီးညာတရားဝင်ကြီးညာချက်ထုတ်ပြမယ်ရေးလဲဆွဲသွားမယ်ရေးဆိုလို့ရှိရင်အရင်ကောင်းအဲ့လိုမျိုးနောက်ဘကူးတိုင်းမှာဘကူးတိုင်းမှာချမလားဘကူးတိုင်းမှာစောမလားစောကြည့်လိုက်အဲ့လိုမျိုးပုံစံလေးအဲ့တော့ဘကူးတိုင်းမှာဘကူးတိုင်းကအပြည့်အသက်သိနေတယ်ဆိုလို့ရှိရင်ကဲဘသူတွေကိုကျွန်တော်တောင်ပိုင်းကနေပေါ်မှာခေါ်မယ်ခေါ်မယ်ဆိုလို့ရှိရင်အဲဘကူးတိုင်းကိုသိမ့်မယ်သိနေတယ်ဆိုလို့ရှိရင်တောင်ပိုင်းကဘူးခေါ်မလဲပြင်းပြင်းနဲ့ခေါ်မလားဒါမှမဟုတ်လို့ရှိရင်ရဝဲဘက်ကအဖွဲ့တွေကိုခေါ်မလားခေါ်လို့ရတယ်လုပ်လို့ရတယ်ပြီးလို့ရှိရင်တရားဝင်ကြီးညာချက်ထုတ်ပြောမှာဒီလိုလိုချားပြပြီးတော့မှရေးတယ်လေဘကူတောင်တိတ်ချလိုက်လို့လည်းရတာပဲတော့ပြောချင်တာအဲ့လိုမျိုးလုပ်လို့ရတယ်နောက်တနေ့နိုင်တိုင်းကိုတိတ်ချတယ်လားတနေ့နိုင်တိတ်ချနေဆိုလို့ရှိရင်ကျွန်တော်တို့ပြင်ပြနေဘက်ကနေပြောမှကျွန်တော်တို့ဒီတက်ဆိုင်ရဒီစစ်ဒီစစ်အခုတောင်းမလားပြင်ပြနေဘက်ပြင်ပြင်ပြနေဘက်ကဟာလေးတောင်းမလားနောက်တော့မှဒီပြင်နဲ့ဒီပြင်ပြနေဘက်ကစစ်အခုဒီတောင်းပြီးတော့မှအဲကျွန်တော်တို့ဒီဒီတနေ့နိုင်တိုင်းတိတ်ချနေဆိုလို့ရှိရင်ဟောပြင်ပြနေဘက်ကစစ်အခုဒီတောင်းမယ်ငုံပြင်းနေစီရစစ်အခုဒီတောင်းမယ်အဲ့လိုရှိရင်တနေ့နိုင်တိုင်းမှာရှိနေတဲ့မြို့ဒေသခံတဲ့စစ်အဖွဲ့တွေနဲ့ကျွန်တော်တို့တောင်ပိုင်းကြီးအောင်တုံးခွဲဆိုပြီးမှအဲ့လိုမျိုးလေးကျွန်တော်တို့လုပ်လို့ရတယ်နော်ညှဲလို့ရတယ်အဲ့လိုမျိုးအဲ့လိုမျိုးပုံစံလေးနေနဲ့ကျွန်တော်တို့ကြိတ်လို့ရတယ်ဆိုရဲအနေအထားတစ်ခုဒါကျွန်တော်တို့တွေကပြောပြချင်တယ်နော်အဲ့လိုအဲ့တော့ပြောချင်တာကတောင်ပိုင်းကြီးအောင်တုံးခွဲကတိုက်သွားတဲ့အခါမှာစစ်ကိုဘယ်လိုတိုက်သွားတာလဲဘယ်လိုလုသွားတာလဲဆိုရဲအဲ့ကျွန်တော်တို့ကဘာကြောင့်ဒီအကြောင်းတရားတွေကိုသဘောပေါက်သွားလဲဆိုတော့မြေပြင်မှာကျွန်တော်တို့တိုက်ပွဲတိုက်တဲ့နေရာတွေကိုကျွန်တော်တို့လေ့လာကြည့်လိုက်တဲ့အခါမှာမြေကြီးကကျွန်တော်တို့ကြော်ချင်တိုင်းကြော်လို့ရတယ်ဟဲ့လားကြော်ချင်တိုင်းကြော်လို့ရမနက်ကြောက်မှဆိုတော့ကြော်ကျင်တိုင်းကြော်လို့မရဘူးဟုတ်တယ်နော်ဒါတော့တော်လိုင်းအဖွဲ့တွေမှာလည်းနေမင်းနဲ့ပတ်သက်ပြီးတော့ပြဿနာတက်တာအများကြီးရှိရပါတော့ဟိုဘုံနဂါအဖွဲ့နဲ့ဒီ NUG ပါညာကုကောက်ပါတော့အခုလည်းဒီမှာဖြတ်ပြောမယ်ဆိုရင်ပါတော့ဒီ NUG ရဲ့လုံနိုင်စမ်းကိုစပြီးစစ်ဆေးတဲ့သဘောလည်းဖြစ်မယ်ထင်ပါတယ်နော်ကြော်ကျင်တိုင်းကြော်လို့မရကျွန်တော်တို့လုံကျင်တိုင်းလုံလို့မရအရန်စီတိုင်းကြည့်ရနော်ပြီးတော့ကျွန်တော်တို့ဟိုအပွင့်လင်းဆုံးပြောမယ်ဆိုထောက်ဖို့တော့မှကျွန်တော်တို့ကနေမင်းကြော်လို့မရနော်ထောက်ဖို့တွေထောက်ဖို့တွေလည်းဒါကျွန်တော်တို့အခုအော်ပြည်ကမယ်ဘုံတူတာနေနဲ့ဒါကျွန်တော်တို့ပြောပြလိုက်ထောက်ပို့တွေလည်းနေမကြော်လို့မရအောင်နော်ထောက်ပို့တွေသူ့ညာနဲ့သူ့ညာနဲ့သူထောက်ပို့ရတာဖြစ်တယ်ဟုတ်လဲမဟုတ်အဲ့တော့နေမီဘာတွေကြော်ပြောမှကျွန်တော်တို့သွားပြောမှလုပ်လို့ညာလုပ်မယ်ဟေးဆိုလို့ရှိရင်တက်ဆိုင်ရာအဖွဲ့စည်းတွေတက်ဆိုင်ရာအဖွဲ့စည်းတွေနဲ့ညှိနှိုင်းပြီးတော့တာလေဒါကျွန်တော်တို့လုပ်မှသာလေရမှာဖြစ်ပါတယ်အခုအဒီဟိုဟာဆိုလို့ရှိရင်မန္တလေးဆိုလို့ရှိရင်ဒါမန္တလေးတိုင်းဆိုလို့ရှိရင်အလဲပိုင်းတိုင်းတွေကိုကျွန်တော်တို့တာဝန်လာပြီးတော့အလဲပိုင်းတိုင်းတွေပါကျွန်တော်တို့ဝင်လာပြီးဆိုလို့ရှိရင်အလဲပိုင်းတိုင်းမှာရှိနေတဲ့ကာကွယ်ရေးအဖွဲ့တွေနဲ့အလေပိုင်းတိုင်းမှာရှိနေတဲ့ NUG ကပဲအဖွဲ့တွေနဲ့အများကြီးစကားပြောကြရှိတယ်။ဟုတ်တော့အလေပိုင်းတိုင်းမှာကဲမန္တလေးတိုင်းကိုတိုက်မယ်ဟေးဆိုလို့ရှင်ဒါမန္တလေးတိုင်းမှာဆိုလို့ရှင်ဒါပြုံးနေတိမ့်ရတာလိမ့်စားမရှိဘူးပြုံးနေကိုတိမ့်ရတယ်ဒါပြောလို့ရှင်အခုပြုံးနေတိမ့်နေနေရမှာဘာကြောင့်တက်သွားတာလဲဘာကြောင့်ညက်သွားတာလဲဘာကြောင့်ဒီလိုအခြေအနေတွေဖြစ်သွားတာလဲဆိုတော့ဟုတ်ဟိုမြောက်ပိုင်းကြီးညောင်တုံးပဲပေါ့နော်ရှမ်းပြည်ရဲ့မြောက်ပိုင်းဘက်ကိုတိုက်တာဖြစ်တဲ့ပဲတော့ရှမ်းပြည်ရဲ့မြောက်ပိုင်းရဲ့ area ကိုအောင်မြင်စွာနဲ့တိုက်ကြခဲ့ပြီးသွားပြီဒါတာဝန်ကြီးရယ်ဒါတာဝန်ကြီးရယ်အဲတိုက်ပွဲဆိုတာတိုက်ပြီးလို့ရှင်ပြည်သူလူထုရဲ့သွားလာရေးလမ်းကိုပြောင်းခွင့်ပေးရတာတဘာဝပြောရတယ်တော့ဒါနော်ပြည်သူလူထုရဲ့သွားလာရေးကိုဖွင့်ပေးရတာတဘာဝပဲပြည်သူလူထုရဲ့စီးပွားရေးလမ်းကြောင်းကိုပြန်ဖွင့်ပေးရတာတဘာဝပဲပြည်သူလူထုကစစ်သားမှမဟုတ်တာပြည်သူလူထုကတိုက်တိုက်တဲ့လူမှမဟုတ်တာဒါအပလင်းလို့ပြောအဲ့တော့အခုခုလောက်ကြီးဟေးဆိုလို့ရှိရင်ပြည်သူလူထုကို
ပြီးထားတဲ့တတိတော်ရှိရမယ်ပြီးရပြည်သူလူတွေဒါတော့ဘယ်နေရာနေပဲဘယ်အတိုင်းနဲ့ဒီတာအပြတ်ချကြမယ်အပြတ်လောက်ကြမယ်ပြည်သူလူတွေကလည်းအဲ့ဒီရက်တွေအတွင်းမှာတတိထားပေးစီခြင်းလေနော်ဒါတွေဒါတွေအကုန်လုံးပြင်ဆင်ထားလိမ့်မယ်ပြီးရရေးလည်းဆွဲကြညီလည်းလို့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးအနေအထားနဲ့ဒါကျွန်တော်တို့သွားပြီးရဟေးဆိုလို့ရှိရင်ပြည်သူလူတွေနဲ့ပတ်သက်တဲ့စီးပွားရေးအကြောင်းတွေပြန်ဖွင့်ပေးရမယ်မဖွင့်ပေးလို့တော့မရဘူးဘာဖြစ်လို့လဲဆိုတော့ဒါကျွန်တော်တို့ကပြည်သူအတွက်ကိုအများကြီးပြန်ကြည့်ရတယ်လေဒါအပွဲရုံကပြည်သူအတွက်ကိုအများကြီးပြန်ကြည့်ရတယ်ပြည်သူကစီးပွားရေးလုပ်နေတာလေပြည်သူကကုတန်းရောက်ဝင်လုပ်နေတာလေအဲ့ဒါမျိုးဟုတ်တယ်တိုက်တော့တိုက်တဲ့အခါမှာတိတာမြင်တာဆိုနဲ့တိုက်ကြသွားတယ်နော်အကြမ်းမဲ့စစ်ကောင်စီဒူးထောက်လက်မြောက်အရှုံးပေးရအတမိုင်းမှာဒါကြံတာပဲအကြမ်းမဲ့စစ်ကောင်စီဒူးထောက်လက်မြောက်အရှုံးပေးရဒါကျင်းနေတယ်မကျင်းနေနဲ့နော်ဒီနောက်ပိုင်းနောက်တိုက်ပွဲမှာအကြမ်းမဲ့စစ်ကောင်စီဒူးထောက်လက်မြောက်အရှုံးပေးရနော်အရှုံးပေးရငါကသူ့ကိုလက်ကိုခံလက်ကိုခံလက်မခံလို့မရဘူးเนาะအဲ့တော့အဲ့တိုက်ပွဲမှာအကြမ်းမဲ့စစ်ကောင်စီဒူးထောက်လက်မြောက်အရှုံးပေးရပါတယ်အနေကအဆင့်တစ်ခုကြည့်ရောက်အောင်ကိုတိုက်ကြနိုင်ခဲ့တယ်လောက်ကြနိုင်ခဲ့တယ်ဆိုတော့ဒါကျွန်တော်တို့ပြရပါတယ်เนาะကဲအဲ့ပြီးတော့နောက်ပိုင်းညောင်တုံးဖော်ကဒီလိုမျိုးတိုက်ကြလိုက်ပြီဆိုတော့ကျန်တဲ့တိုင်းနဲ့ပြည်နယ်14ခုတွေမှာလဲတိုက်ပွဲတွေအတိအကျတွေမပေါ်လာနိုင်ဘူးလားပေါ်လာမှာပေါ့ဗျာပေါ်လာမှာပေါ့ဗျာเนาะပေါ်လာမှာပေါ့ဗျာเนาะအမ်โอเคအဲ့တော့ပေါ်လာမှာပေါ့ဗျာစနစ်ကြတဲ့တိုက်ပွဲတွေမဟာမိတ်တွေအင်အားကြီးတဲ့မဟာမိတ်တွေเนาะအဲ့လိုမျိုးတွေနဲ့ဒါတွေပေါ်လာမှာပဲအဲ့တော့အင်အားကြီးတဲ့မဟာမိတ်တွေအခုဒါကျွန်တော်တို့နောက်ပိုင်းညောင်ဟိုမှာကတော့ဒါကျွန်တော်တို့တွေကနော်နောက်ပိုင်းညောင်ဟိုမှာကတော့ဟိုဘယ်လိုလဲအပြည့်အခက်ရက်တယ်လေသူတို့ရဲ့နေမေမှာအပြည့်ခက်ရက်တယ်လေကျန်တဲ့နေမေမှာအပြည့်ခက်ရက်တာမှမဟုတ်တာဟုတ်တယ်ပြောတာရှင်းလားမရှင်းလားအဲ့တော့နောက်ပိုင်းညောင်တုံးဖို့သွားပြောမှာအဲ့ဒီမှာရှိနေတဲ့စစ်တီတွေအင်အားတွေကိုဒါကျွန်တော်ခရီးပညာနဲ့သွားပြီးစစ်ကူတောင်းလို့ရတယ်လေကျွန်တော်နဲ့လာပေါင်းတိုက်ပေးပါလို့ပြောလို့မရဘူးရတာပေါ့နော်အပြည့်ရက်တယ်အပြည့်ရက်တယ်ဆိုတာသူတို့ကအလုတ်တောင်းဝင်ပြီးသွားလို့အပြည့်ရက်သွားဒါသဘာဝပဲကျွန်တော်ပြောပြတာနော်အပြည့်ရက်လိုက်လို့သဘာဝအပြည့်ဒါကျွန်တော်တို့ဖြစ်သွားတာအဲ့တော့ခရီးပညာမှာတိုက်မယ်ဆိုလို့ရှိရင်လေခရီးပညာကိုဒါသွားတိုက်လိုက်ရောအဲ့တော့တရားပြည်နယ်ညီတော်မှာစစ်ကူခေါ်လို့ရတယ်ကဲကဲမြောက်ပိုင်းညောင်နေတဲ့ဟိုဟိုကင်းပြည်နယ်ကိုကူကောင်ခေါ်အောင်လားခေါ်လို့ရတာဒါအပွင့်လေးလုပ်ရမယ်ဆိုချင်ဘယ်လန်းညောင်နေခေါ်ကြမလဲဘယ်လန်းညောင်နေလောက်ကြမလဲဒါအပွင့်လေးဆုံးပဲပြောပြတာလေဘယ်လန်းညောင်နေခေါ်လို့မလဲဘာကြီးလောက်ကြမလဲအဲအဲ့ဒါလောက်ကောင်းတယ်စစ်တိုက်တယ်ဆိုတာနော်အကြမ်းမဲ့စစ်ကောင်စီဘက်ကဆိုဟောင်းနဲ့ခွေးလိုပဲဒီလားဟောင်းမဲဟောင်းလားပြင်းတယ်တကယ်တကယ်နေလားငါလားဆိုဒီကောင်တွေဘာမှမတတ်နိုင်ဘူးဒါအရေးကြီးတယ်လုတ်တဲ့လုတ်လိုက်တဲ့အရာတွေကိုလုတ်ဖို့အရေးကြီးရဒါအဒါအမှန်အကန်ဆုံးဒါကြောင့်မြောက်ပိုင်းညောင်တော့ဖို့အဲ့ဒါကိုထပ်ကြပါနော်အဲ့တော့အန်ယူဂျီမှာရှိနေတဲ့တာဝန်ရှိလူချင်းများကကျွန်တော်တို့ကတစ်ချက်ကပါလဲဆိုလို့ရှိရင်အခုမန္တလေးတိုင်းနဲ့ရင်းနှီးကိုတိုက်နေချင်တယ်ဆိုလို့ရှိရင်မန္တလေးတိုင်းမှာရှိနေတဲ့နော်အလဲပိုင်းတိုင်းပေါ့နော်အလဲပိုင်းတိုင်းတိုင်းကပွဲဦးဌာနဌာနကအန်ယူဂျီပြောပြီးတော့မှရမှာဖြစ်တယ်အဲ့ဒီကနေမှတစ်ဆင့်တောက်လျှောက်ကျွန်တော်တို့တွေကတိုက်ပွဲတွေကိုပြန်ပြောင်းမှာအကောင့်တွေပေါ်ပြီးတော့မှမန္တလေးတိုင်းဆိုရင်ပြေးကြတယ်အဲ့ဒါပြင်ဦးလင်းပါမန္တလေးတိုင်းဆိုရင်ပြေးကြတယ်အဲ့ဒါပြင်ဦးလင်းပါအဲ့တော့မန္တလေးတိုင်းအနေနဲ့ကျွန်တော်တို့တိုက်တဲ့အခါမှာကျွန်တော်တို့နောက်ပိုင်းညောင်သုံးဖို့ကတော့သူတို့ရဲ့ပြည်နယ်မှာအပြည့်အခက်ရက်တော့ညာလည်းပဲအလဲပိုင်းတိုင်းမှာနောက်ပိုင်းညောင်သုံးဖို့လာတိုက်လို့ရတယ်ဘလို့တိုက်လို့ရလဲဆိုတော့နောက်ပိုင်းညောင်သုံးဖို့ကိုဒါစစ်ကူအနေနဲ့လုပ်ပြီးတဲ့အရာမျိုးနောက်ပိုင်းညောင်သုံးဖို့နဲ့ဒီပူပေါင်းမှုတိုက်တဲ့အရာမျိုးလုပ်လို့ရတယ်ဒါပေမဲ့ဘလို့လုပ်လို့ရလဲဆိုတဲ့အခါကျတော့ပြောပြချင်တာကဘတ်တစိတ်တော့ပြောင်းအောင်ပါပေါ့အလဲပိုင်းတိုင်းဖြစ်သွားမှာအလဲပိုင်းတိုင်းဖြစ်သွားမှာအဲ့ဒါဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီကဘာမှပြောလို့တော့မရတော့ဘူးဒါအပွင့်ဆိုသူဘလို့ကပြောလို့မရတော့နောက်ပိုင်းညောင်သုံးဖို့ခေါ်ခြင်းနဲ့အလဲပိုင်းတိုင်းကိုခေါ်ခြင်းနဲ့ဆိုလို့ရှိရင်ရတယ်ခေါ်လို့ရတယ်အဲ့လဲအလဲပိုင်းတိုင်းရဲ့ဝေဆုံတာပေးဖို့ကြာတယ်ပြီးပြီအေးသေးပဲဒါမန္တလေးတိုင်းဆိုသေးကြတယ်အကုန်ပြုတ်ပဲအဲ့ဒီမှာအကုန်စော့ဒါပြောချင်တာကဒါတော့ကျွန်တော်တော့နော်ပြည်သူလူနည်းနည်းလေးကျွန်တော်နည်းနည်းလေးဖြည့်ပေးပြောမှနားလည်ပြီကိုကပါလဲဆိုတော့မိုတီဖြစ်အောင်နော်ပြည်သူလူတွေမိုတီဖြစ်သွားအောင်ကိုကပြောပေးတာဘာသာသူကတိုင်းနေသူကစစ်တိုက်တဲ့ခါမှာသူ့တိုင်းသူ့တိုင်းသူ့တိုင်းအဲ့လိုမျိုးလေဟိုရှိတယ်ရှိတဲ့အဟောက်ကိုကျွန်တော်တို့ကလွတ်သွားမှဆိုလို့ပြည်သူပြည်သားကျွန်တော်တို့ပြည်သူလူကတော့အတက်နိုင်သွားတော့နိုင်တော်ပဲမြင်နေချင်တာလေတော့ဘယ်ရမှာဆိုဟာဒီ security တိတ်ကောင်းနေပဲစီကိုရီတေးလီကောင်းနေတယ်အဲ့လိုမျိုးဒါပေမဲ့တကယ်တကယ်သူကမြေပြင်မှာဆက်တက်တဲ့ခါကျတော့သူ့နယ်မြေ area light ကိုတိုက်သွားတာဖြစ်တယ်နယ်မြေကျော်တဲ့ခါကျလို့ရှိရင်အကြမ်းမဲ့စစ်ကောင်စီရတယ်ကျွန်တော်ဒီတိုက်နေတဲ့လူတွေရဲ့အာဏာချက်ကိုသူကအမြဲတမ်းစောင့်ဟုတ်တယ်စစ်တိုက်နေတဲ့လူတွေရဲ့အာဏာချက်ကိုသူကစောင့်ပြီးစောင့်ပြီးတော့သွားလဲဒီသူ့ရဲ့ဟိုဘယ်ကြောင့်လဲနိုင်ငံရေးထွက်ပေါက်တွေစီးရေးထွက်ပေါက်တွေသူကလည်းရှာနေတာအာဏာချက်ကိုရှာနေအဲ့လိုမျိုးအဲ့လိုမျိုးဆိုတော့ဒီစစ်တိုက်တဲ့အခါမှာကျွန်တော်တို့တွေကတတိထားရမယ်နယ်မြေတွေကိုတတိထားရမယ်အခုဒါအလဲပိုင်းတိုင်းတိုက်ပြီးဟေးဆိုလို့ရှိရင်ရတယ်အလဲပိုင်းတိုင်းကပ်ပွဲကိုဤဌာနနဲ့ကျွန်တော်တို့ပူပေါင်းမှာမယ့်အဖွဲ့အစည်းနဲ့ပူပေါင်းပြီးမှရေးလဲဆဲလို့ရတယ်။နော်အဲ့လိုမျိုးလုပ်လို့ရတယ်။အဲ့ဒါနော်စစ်ဆိုတာအဲ့လိုတိုက်ရတယ်။စစ်ဆိုတာအဲ့လိုတိုက်ပြီးတော့မှအဲ့လိုပူပေါင်းမှာတိုက်လို့ရတယ်။ပြီးတော့စစ်တိုက်တဲ့အခါမှာနောက်တန်းဟိုဘယ်လိုပြောမလဲဖွင့်ထားလို့မရဘူး။ကြောက်ပြောချင်တာသဘောပေါက်လား။နောက်တန်းဖွင့်ထားလို့မရဘူး။နောက်တန်းဖွင့်ထားလိုက်လို့ရှင်။အကြမ်းမဲ့စစ်ကောင်စီတွေဘက်ကလူတွေအကုန်လုံးလစ်သွားလိမ့်မယ်။အခုကျွန်တော်ပြောတာပဲဒီအလားကျွားဟာရီယာဒီဘက်ကိုဆင်းလာလို့မရဘူးလို့ကျွန်တော်ပြောတယ်နော်။အဲ့ဆိုသူကအထဲထဲမှာအကုန်လုံးကပိတ်လောင်နေပြီလေ။အကုန်လုံးကပိတ်လောင်နေပြီ။တတိတော်တစ်ခုသားမယ်။ဒါရှုပ်လောက်မှာစကားစားနဲ့ပတ်သက်တဲ့လူတွေကကြံနေတာဖြစ်တဲ့အတွက်ကြောင့်တတိထားရမယ်။နော်တတိထားရမယ်ဆိုတော့ဒီစကားစားတွေဘက်ကလုံးဝကိုတို့တွေဒီအဲဒီတော့နောက်နောက်အရှုံးပေးသွားပြီလားဆိုတော့တစ်ချက်သေးချာကြည့်။ဒါဆိုအဲ့ဒီကနေဟာနိုင်တဲ့အတွက်ကြောင့်လေတတိထားရမှာပေါ့နော်။အ
ဟုတ်တယ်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 ဟုတ